American ပြည်ထောင်စုကလိင်တူအခွင့်အရေးလှုပ်ရှားမှုအဖွဲ့အစည်းကဖွဲ့ဝင်အချို့ရဲ့ဝေဖန်ပြောဆိုမှုတွေကြောင့်မင်းသမီး Scarlett Johansson ဟာလိင်မျိုးခွဲစိတ်ထားသူအဖြစ်ပါဝင်သရုပ်ဆောင်မဲ့ရုပ်ရှင်ကရိုက်ကူးခြင်းကနေဇော်လိုင်းလာဆက်သွင်းနေမှာပြန်လည်နှုတ်ထွက်သွားခဲ့တယ်လို့ Writer သတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်American ရာဇဝတ်ကိုင်းကောင်းဆောင်တို့ရဲ့ဖြစ်ရပ်မှန်ကိုရိုက်ကူးပုံဖော်သွားမှာဖြစ်တဲ့ Rap and Tech ဇာတ်ကားမှာအဓိကသရုပ်ဆောင် Test Girl အဖြစ်ပါဝင်သရုပ်ဆောင်သွားဖို့ Black Widow ဇာတ်ကောင်မင်းသမီး Scarlett Johansson ကသဘောတူညီထားခဲ့တာဖြစ်ပါတယ်။1980ပြည့်လွန်နှစ်တွေက American ပြည်ထောင်စုအတွင်းပြည်ထောင်မှုတွေရဲ့နောက်ွယ်ကအနှစ်ခံပိုင်ရှင် Gill ဟာအမျိုးသမီးတဦးအဖြစ်မွေးဖွားခဲ့တာဖြစ်ပေမဲ့အမျိုးသားတဦးအဖြစ်လိန်ပြောင်းလဲမှတ်ပုံတင်ထားခဲ့သူတဦးဇာတ်ရုပ်ကိုသရုပ်ဆောင်ဖို့ပဲဖြစ်ပါတယ်။မင်းသမီးဂျိုဟန်ဆင်ဟာအခုရုပ်ရှင်နဲ့ပတ်သက်ပြီးဝေဖန်မှုတွေနဲ့တွေးကြုံနေရသလိုပြီးခဲ့တဲ့2019ခုနှစ်ကလည်း Ghost in the Shell ဇာတ်ကားမှာမူလကဂျပန်ဇာတ်ကောင်တဦးနေရပါဝင်သရုပ်ဆောင်ဖို့စူးစမ်းခဲ့တာကြောင့်ဝေဖန်မှုတွေနဲ့ကြုံတွေ့ခဲ့ရပါသေးတယ်။အသက်33နှစ်အရွယ်မင်းသမီးဂျိုဟန်ဆင်ဟာလူနည်းစုရဲ့ဝေဖန်ကန့်ကွက်မှုတွေကြောင့် Rap and Tech ဇာတ်ကားမှာပါဝင်သရုပ်ဆောင်ခြင်းကနှုတ်ထွက်ဖို့ဆုံးဖြတ်ချက်ချခဲ့တာဖြစ်ပါတယ်။ကျမတို့ယဉ်ကျေးမှုကလိန်ပြောင်းခွဲစိတ်ထားသူတွေအတွက်နားလည်စာနာမှုမြင်မာစွာထားရှိပါတယ်။ကျမရဲ့ဇာတ်ကောင်အကြောင်းကျမသတင်းထုတ်ပြန်ခဲ့ချိန်မှာပဲလိန်တူအခွင့်အရေးလှုပ်ရှားသူအဖွဲ့အစည်းတွေရဲ့ပြောဆိုမှုများစွာကိုကြုံတွေ့ခဲ့ရပါတယ်။ကျမကိုချင်းစာနားလည်ပါတယ်လို့လိန်တူစုံမတ်သူတွေရဲ့မဂ္ဂဇင်း Out မှာပြောဆိုခဲ့ပါတယ်။ Gillian ဇာတ်ရုပ်ကိုလိန်ပြောင်းခွဲစိတ်ထားသူတူဦးကသာရိုက်ကူးပုံဖော်ခွင့်ရှိတယ်ဆိုတာကျမနားလည်ပါပြီ။ဒီလိုအငင်းပွားခဲ့ကြတာကိုလည်းကျမကျေးဇူးတင်ပါတယ်။အဲ့ဒီအတွက်ရုပ်ရှင်ရိုက်ကူးတင်ဆက်မှုမှာစကားပြောစရာတွေအများကြီးဖြစ်ခဲ့ပါတယ်လို့မင်းသမီး Scarlett Johansson ကပြောဆိုပါတယ်။